จอดีเงี้ยเลยอ่ะจอฟิตเนสเนี่ยดีอาซาโหแล้วปกติจอดีเงี้ยไว้โอ้ลูเรดีดีจิมเนี่ยฟิตเนสคลับဆိုလို့ရှိရင်သူတို့ဒီအလေးမာတာနဲ့ပင်အောင်လုပ်တယ်ဆိုတဲ့နေရာလို့ပဲသူတို့ကဒါကိုယူဆထားကြပါတယ်ဒါပေမဲ့ကျွန်တော်တို့ဒီနေရာဒီ community တစ်ခုနဲ့ lifestyle တစ်ခုကိုကျွန်တော် create လုပ်ပြရမှာဗျာဒီစားကနေဘယ်လိုမျိုးပြင်ပနိုင်လဲဆိုတော့ကျွန်တော်တို့ဒီ cashless ကိုထည့်ဖြစ်ပါတယ်အပြည့်အလူတယောက်ဒီလေ amount တစ်ခုကိုအလုံးခဲပြီးလိုက်တာလေဆိုလို့ရှိရင်တို့အရေးကြပေးနိုင်ပြီးတော့တို့ manage လုပ်နိုင်နေပေးနိုင်နေဟာဆိုလို့ရှိရင်လူတိုင်းစီလေတို့ရဲ့အကြမ်းမရေးအတွက်တို့ပြန်ပြီးတော့ invest လုပ်မယ်လို့ကျွန်တော်ပို့ပြီးတော့ယုံကြည်ထားပါတယ်ခင်ဗျဟုတ် customer တော်များများကကျွန်တော်တို့အခုနောက်ပိုင်းကျလည်းတွေ့ရတာကတို့ cardless transaction တွေကိုပို့လို့ကြတာတို့ရပါတယ်ယုံအတွက်က customer တို့ကအဆင်ပြေပါတယ်